เปเป้ดาเนาะเปเป้ดาเนาะแล้วส่วนบัตรชินิพิมพ์แล้วตัวเอยอยากจาเนี่ยดูสู้มาเนาะตัวเอยอยากจาตัวเอยอยากจาเนาะตูเนี่ยได้อยากจาชินิบิชิบิล่ะชิบิล่ะเอาเฟลลี่ပြောเลยมาก้าวออกอย่าเนาะเอาเฟลลี่ပြောเลยมาก้าวออกอย่าเนาะบัตรแอนไบค์เอ็มชื่อเบียร์อ่ะแค่ได้เบอร์ทางหาซื้อให้ดิโอ้ยๆฮะยอกอกวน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 ยอมให้ดิเนาะอ๋อเบจิงเปลี่ยนมาแล้วสรุปว่าบ่าวแล้วสรุปว่าหมอบุเดก้องเงินบ่อูเบจิงเปลี่ยนตัดมาแล้วเปียวเนาะถ้าตูโซโลร่าถ้ามินเลยอ่ะนัดตะมีบ่ฮะยอมไว้ไล่ล่ะยอกยูดอยูดอเข้าเสื้อจอมซาเงินจม้าอยากจะอาบาไปบ่แม้เนาะอ๋อเนาะมีอ่ะตุยอ่ะล่ะเนี่ยเนาะเนาะลัตติยานี่แหละเนาะลัตติยานี่แหละเนาะเอาไปดิปัวအလုံးအလုံးမဲမင်္ဂလာပါကျွန်တော်ကတော့ထုံးစံအတိုင်းပညာပဲဖြစ်ပါတယ်ကျွန်တော်တို့ဒါတချို့မသိသေးတဲ့သူတွေများရှိရမယ်ဆိုရင်လည်းကျွန်တော်တို့ဒါ AIRY Entertainment Official ကျွန်တော်ဖွင့်ထားပါတယ်အဲ့ယူလည်းသွားပြီးတော့အားပေးကြပါအောင်ဂိမ်းကိုဝါသနာပါတယ်ဆိုတဲ့ Gaming Mind ပညာမှာလည်းကျွန်တော်ရှိပါတယ်ဆိုတော့ကျွန်တော်ဒီနေ့လည်းကျွန်တော်ရည်ရွယ်တွေအများကြီးရှာထားပါတယ်ကျွန်တော်တို့ရဲ့အချက်တော်ကြီးတိုးအောင်လည်းပါပါတယ်လေယူတာပြစ်လာပြီးတော့ဒီတခြားဒီအချက်နဲ့ပတ်သက်ပြီးတော့ပေါ့ဗျာနော်ဒါလူငယ်ကြိုက်တော်ကီတပေါက်ဘာညာကိုလည်းကျွန်တော်ဒီနေ့ထည့်ပြီးတော့ကျွန်တော် reaction လုပ်ပေးတော့မှာပဲပြီးတော့ဟိုတခြားဟာသလီတွေလည်းပါတယ်ပေါ့နော်ဒါစုံစည်းနှဖာပေါ့နော်ဘယ်လိုပဲပြောဒီတစ်ခုကြီးတွေကြည်ပြီးတော့ရည်ရမ်းတာတိတ်မကြီးရအောင်လीဆိုတော့เนาะကျွန်တော်တို့ဒါရှည်ရှည်ဝင်ပြောတော့ပါဘူးကျွန်တော်တို့ရဲ့ season လေးကိုစလိုက်ကြရအောင်ပါနော် okay အကျွန်တော်တို့เนาะဘာကိုမှကျွန်တော်တို့စပြီးတော့မကြည့်ခင်လည်းမှာကျွန်တော်ဒဲကွက်တာနဲ့ပတ်သက်ပြီးတော့ပါပဲเนาะဒါဟိုကျွန်တော်ကိုအားပေးတဲ့အထက်မှာဒါမိန်းကလေးတွေလည်းပါတယ်ပေါ့နော်ဒါတော့မိန်းကလေးတွေအတော့ပါတော့ခင်ဗျာတော့ယောက်ျားလေးတွေပြမဟုတ်ပါဘူးနော်ဒါစောက်သေးကွဲတော့မယ်ဆိုရင်ဆောင်းတီချာစုဆောင်းကြီးမဆိုတော့ခြေပြီးယူလိုက်ပေါ့တယ်နော်ယောက်ျားယူမယ်ဆိုရင်တော့ခြေပြီးယူလိုက်ဒီနော်ဒီလားကိုစုထားတဲ့ပတ်စံနဲ့လေသူ့ပေးမှကျွေးမှစားတယ်ပေါ့မျိုးမနေနဲ့အဲ့ဒါဆိုလို့ရှိရင်ဒီယောက်ျားကြီးဘယ်လောက်ပါပြီးစုံထပ်ပြီးအောင်ပါလိမ့်နော်ဆောကိုမှရှိထားပြီးလုံလောက်သွားပြီးကိုတင်ရဖြည့်ပြီးလို့ကိုစိုက်တဲ့ယောက်ျားကိုယူလိုက်တော့အဲ့ဒါမောင်ရင်းမှာတခုပြလိုက်အေးမဲ့တယ်နော်တော့အဓိကနော်အဓိကနော်ဒါဆောက်ဆံပဲဆောက်ဆံပဲနော်ကျွန်တော်ဒါယောက်ျားလေးတွေကိုလည်းပြောချင်တာကဆောက်သေးလေးကွဲဝိုင်ပေါ့ဗျာနော်ဒါဟိုလူကဖြတ်သွားလို့ဒီလူကဖြတ်သွားလို့ဆိုရင်ဆောက်သေးအီဆိုမကွဲနဲ့ဘူးနည်းနည်းလေးပတ်စံလေးနည်းနည်းရှာလိုက်အောင်နော်ပတ်စံလေးရှာလို့တာနည်းနည်းဘဝကိုယ်စီပါနည်းနည်းဘဝများပြီဆိုရင်ပေါ့ဗျာနော်ဒါဥမာထားပါတော့ကျွန်တော်တို့ဒါ KTV သွားမလားနော်ဒီ border တွေနဲ့စုပြီးတော့ပဲအရက်တောင်မလားအဲနော်ဒါမဟုတ်ဒါမြောက်ပေးတာမဟုတ်ပါဘူးနော်ဒါဘယ်လိုပြောပါအဓိကအသေးကွဲမယ်ဆိုရင်တော့ငွေလေးရှိတော့ဒါဘယ်လိုပြောတာနည်းနည်းခံတာသေးတာပေါ့ဗျာနော်ဘင်းနဲ့နေမှာမဖြစ်ရဘူးပေါ့တယ်နော်ပေါ့တယ်နော်အေးနော်ခြေသလုံးဖတ်ပေါင်းရမယ်အတူတူနော်ကိုကြီးမှာပတ်စံရှိအောင်အရင်ဆုံးရှာလိုက်နော်အာကျွန်တော်တို့အချစ်တော်ကြီးဒါမမကြီးတူအောင်ပဲဖြစ်ပါတယ်နော်သူ့ရဲ့ဘာလို့ယောက်ျားရလဲဆိုတော့ဒါရှင်းနေချက်ပေါ့နော်အမလေးကိုကိတ်လို့ယောက်ျားရတာကိုရဲ့အားသာချက်ကကိတ်နဲ့နော်ကိတ်ပြီလားခင်ဗျားတို့ကိတ်ပြီလားဒါပဲကိုရဲ့အားနဲ့ချက်ကကိတ်နီးရဲနော်ကိတ်တာရန်အရန်ကိတ်တာပဲလားကိုဖြည့်ပြလိုက်ပါအရန်ကိတ်တာပဲလားလို့ဖြည့်ရဲလိုက်လေအာကြီးဆီအပေါ်မလေးစရဘာမရှိဘူးတဲ့နော်တခါတလေမှာအဲ့လိုပဲနော်ဒါကိုရဲ့ဒါသေဘောသေဘညှိပြင်မဲ့လဲတခါတလေမှာအဲ့လိုမျိုးကိုရှက်ခွဲတဲ့အခိုက်အတန့်နေတယ်ဒါကြုံဆုံရနိုင်ပါတယ်နော်တော်ကီတပေါက်ဆော့3ယောက်တောင်းဆုံနေတဲ့လူတွေအတွက်เนาะဒါကျွန်တော်တို့ဒါရေရှင်လုပ်ပါပြီเนาะဆောင်းမေဟူတော့အာဒါစိတ်ကြီးသင်ကုန်းကိုနိုင်စိတ်ကြီး UM ပတ်တီးเนาะပတ်တီးเนาะမစီမဆိုင်เนาะအေးဗလန်လေးဆိုင်ဆိုင်လေးဆိုင်အကွက်တွေเนาะနော်ဒါရန်ကုန်မှာတော့လုံးမှန်ဆိုတော့ဒါပါချခံမှာဒါလုံးဝသိကြတာအသေးလေးစီညောဆောင်းမသိဘူးသွားခဲ့မင်းကုန်သိကောင်မင်းကုန်သိပါဘူးဘူးလို့ပြောရမှာလေ xem ông trời có ban duyên ဒါလည်းယူပါနော်အဲ့တော့ကျွန်တော်တို့လောက်တက်။အော်ကျွန်တော်ဘယ်လိုစရမလဲ။ကိုကြီးကျွန်တော်ကိုစော်လေးတယောက်တော့နော်ဘယ်လိုမျိုးဝင်လုံးရမလဲမသိဘူးဆိုရင်တော့ဒါဒီလိုအကွက်လေးတင်တယ်ဒါဝင်လုံးနိုင်ပါရဲ့နော်။
Linh. Anh với Linh như kim với chỉ. Rồi sao? Mất kim rồi thì chỉ. À, mấy điện nó, mấy điện nó, mấy điện nó vào lấy. À cả, ai chỉ cho nên lấy phải được luôn. Nên ngàn này gà lấy phải này luôn. Ủa. เอ้ยจิวไอ้จิวไอ้อดิกะเนาะอดิกะเนาะเนาะอดิกะซอโลจีนซาผะบาเนี่ยไม่ดีก่อนเด้อได้เอ๊ะเฉานะเดี๋ยวคู่กับบุตรเลยมัดริวก่อนอันกับลิงซิวมัด rồiem thử đánh vần sờ em xem nhé.Sờ em xem. Yêu ý tôi có được thích không tầm mà có bao bè lý dễ đi nó. Nó bây giờ nó đã sờ đi, đã thích lại rồi. Ồ ồ. Bàn tay này là để dành cho em đấy. Ok. Nó đã nhắm hàng thì có sợ tôi lửa mèo nó. Bao giờ em bay? Em chưa biết ạ. Cái đã bởi hàng hảo giới thì...เออๆๆฮะๆอกั่วเนาะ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 หยอมให้ดิเนาะอ๋อเบจิงเปลี่ยนมาแล้วสรแล้วบ่าวแล้วสรหมอบู้ดิก้าวขึ้นบ่อูเบจิงเปลี่ยนตัดมาเลยเปียวเนาะดาตูซูโลราดามินเลียดานัตตมีบ่อฮะหยอมไว้ไล่ล่ะหยอมบ่าวแดนไปเอชื่อเบียดอ่ะแค่ได้เบอร์หาเราเจอดิเอ๊ะเนาะเด้อเอ๊ะเลยหยอมแล้วได้ดาเว้ยญาติมันนี่ตั๋วชุบลงเปียวเนาะไอ้ญาติมันนี่ตั๋วไม่ชุบเนี่ยเนาะมีปะสักโกไปหาซันโอเคเนาะแล้วเราเฉียบาตัวอมัยตู้อ๋อเนี่ยเราด่าเข้าจะซอกก้าไล่เอาวะเนาะฮัลโหลสวัสดีค่ะโอ้โอ้ไอ้เนี่ยเนาะไอ้เนี่ยใหญ่ด่าเนาะ2300มงคลมา3000ปีสวนเนี่ยเราตะชิ้นเล่ฝืนป่ะมั้ยยังขันษาจัดติเปี่ยวตัวมั้ยตะชิ้นเลยป่ะเนาะบลอตะชิ้นမျိုးเลยขึ้นมั้ยติ๊กต๊อกมาแล้วยังคิดซานี่แหละกว่าตะชิ้นเนี่ยติได้หรอล่ะอ่าเป้ไปแล้วเนาะเป้ไปแล้วเนาะบัตรชินิพิมพ์แล้วตัวเอ๋ยอยากจ๋าเนี่ยดูๆสู้มาอ่ะตัวเอ๋ยอยากจ๋าตัวเอ๋ยอยากจ๋าเนาะตัวเนี้ยเนี่ยอยากจ๋าชินิชิบีล่ะชิบีล่ะเอาไปเลยပြောให้เลยมาก้าวออกอย่าเนาะมา3000เนี่ยมาตะยาโอ้มายก็อดเอ้โอ้มายก็อดซูอีโนอะแต่ซูอีโนอ่ะแหละโอ้เอ้ยอยากจ๋านี่หาเลยเฮ้ยอปอกจีนี่หาเลยอปอกจีบ่มากันเนาะအပေါ်ကခေါင်းဆောင်နဲ့ဟောပြောတာနော်စောက်တလေးပြည့်တဲ့โอเคโอเคသရှင်လေးတပုတ်ဖွင့်မယ်နောက်ကျမတရုပ်ဆောင်လေးတွေလာမယ်သရှင်လေးကိုဖွင့်ထားမယ်ခေါင်းဆွဲကြော်စော့ကားမယ်စော့ကားမယ်နော်နော်ခေါင်းဆွဲကြော်စားမယ်မဟုတ်နော်ခေါင်းဆွဲကြော်စော့ကားမယ်နော်တရုပ်ဆောင်လေးတွေလာမယ်အယူဆိုင်အိုဆိုလဆိုင်အယူဆိုင်ခေါင်းဆွဲကြော်မစားခင်ကျမရောက်ကြအားပါပေးပါမယ်နော်အာนะมีอ่ะตุ้ยอ่ะเลยอ่ะเนาะเนาะลัตติยานี่แหละเนาะลัตติยานี่แหละเนาะเอาไปดิปัวโอ้ my god ว้าวฮายอ่ะฮายอ่ะลงจักเปลี่ยนพี่ลงจักเปลี่ยนพี่เดี๋ยวกูไม่รู้โควิดกันไล่ป่ะเนาะคักๆกว่านี้นี่ไปจักบ่ล่ะเนาะ FA นี่ด้วยเราต้องสู้ว่ะเจนนัดเจนนัดกูอัตตอตอจีอ่ะอัตตอจีอ่ะซ้านี่ด่าเว้ยอัตตอจีอ่ะซ้านี่ด่าเว้ยจินัดเด้จินัดเด้ดาเราขะยาเด้บ่ยาเนาะดาเราขะยาซ่แมะตะชินเล่ซ่แมะโอเคไลฟ์แฮนตะชินเล่โอไจ้เด้ส่วนเล่ไลฟ์แฮนแชร์ริงเล่ลุบไปเนาะบ่เพิ่นโลตะชินเล่อะยันนมาป่องนี่เด้กว่าโอเคโอเคเนาะดาหอบพี่หอบไลฟ์แฮนแชร์ริงลุบจ้าเนาะไลฟ์แฮนแชร์ริงลุบจ้าโอเคอะสินิผิดพี่ส่วนซ่แมะตะชินเล่ซ่พ่นแมะโอสุดไลฟ์สวัสดีค่ะวอทไทม์สวัสดีค่ะโอ้ป่าเลยแท้จ่อท่าข้าวซ้อยจ่อตะบုတ်ข้าวซ้อยจ่ออะไรข้าวซ้อยจ่อตะบုတ်ข้าวซ้อยจ่อตะบုတ်จะลบซอกอ่ะแมะอ้ายอีซ้าจริงเสียไอ้เนาะอ้าอายาไปไอ้ฮะฮะอ้ายาอีอ่ะยาวยาวงาเตยะหลูดิยาတော့กาเตยะหลูดิดีเจงกูนี่ลောက်ปี่งาติเด้เนาะงาเตยะหลูดิดีเจงกูนี่ลောက်ปี่โอ้มายก๊อดจีนูนี่ไล่จ้าจีนูนี่ไล่จ้าละมาตามาไปซ่าเนี่ยเนลินอูช่าโหไม่รวยสิล่ะสิล่ะบ่เนาะ
ล่ะมาโอเคเฮ้ยเอาสิกี่ดาวเนาะเฮ้ยเอาสิกี่ดาวเนาะลั่นร้อนนี่ล่ะเว้ย5000เพียงพ่นเปียมาเลยบอกว่า6000หนองจ่อไว้6000เนี่ยไล่ให้เฉยๆเลยไปอ๋อเจ๊จุติมาเลยอืมโอเคตะชิ้นพ่นมั้ยจะมาสิกะอาลงทะเลปูบายไม่ซาลุไม่ปะบุสิเยยงมาโลอะไรอะตาลุบาอาลงอ่ะชิบีบาขึ้นไปบาดูว่าเหรออาลงอ่ะชิบีบาโอပြောတာเนาะဒါချစ်စရာလေးเนาะชิบีบาတယ်เนาะဒါအရင်အရင်ပဲချစ်ဖို့ကောင်းပါလေเนาะချစ်ဆက်ပြီးတော့လှုပ်စရာရှိအောင်ဆက်လှုပ်သွားပါမယ်လို့조사မယ်တို့조사မယ်အများကြီး조사မယ်တို့ပထမမကြဆုံးกว่าโอ้แต่ว่ามาล็อกอยู่อชงไม่ปีนายกูอ่ะไม่ๆดาติงแก้ซ่าดิเสียอันตรายฉิเลยเนาะเออชงไม่ปีนายลงอ่ะชงไม่ปีนายเนาะปีนาบาพูดเลยซอ조사มั้ยอันตราย조사มั้ยอะတော့조사ยิง조사ยิงเนี่ยตะชินนี่ตะบုတ်ผ่นมั้ยข้าวเสื้อจ่อซอกก้ามั้ยเนาะข้าวเสื้อจ่อซอกก้ามาเนาะดาดีเนี่ยซ่าไปတော့เนาะดาลูจิมิโนเลยเนาะดาตะคุกๆซ้ามั้ยซอยซ้ามั้ยลงอ่ะมาပြောหน่อยเนาะบาแลงาซอกก้ามั้ยเอเลยาวิงาสะกะโลอติยาตวายเนาะโอซอกก้ามั้ยซอกก้ามั้ยเนาะเนาะอารมณ์มั้ยดาเราจรเราเนี่ยเนาะจรเราเนี่ยอัจฉิตอจีโตออนไลน์ดาอารมณ์แจ่ๆมั้ยเทมาเนาะดาจรเราดาโหปฐมซุงวิดีโอมาเนาะดาซอกเท้กล้วยတော့มั้ยซอยอดิกะโกสีมาပစံရှိရအောင်အရင်လုပ်ကြပါလို့လဲเนาะဒါဟိုအမိုင်းပြောတဲ့အတိုင်းပဲเนาะဒါကျွန်တော်လည်းဒါကိုတိုက်တွန်းချင်ပါတယ်အဓိကတော့เนาะเนาะဒါငွေရှိမှအရာအလုံးကเนาะကိုလုပ်ချင်တာလုပ်လို့ရတယ်ပေါ့ဗျာเนาะဆိုတော့เนาะဒါလူချင်းမင်းတို့ရဲ့တမိုးကြီးတဲ့အခြေအနေကဖဲ့ဖဲ့ပြီးတော့เนาะဒါကျွန်တော်ဒီဟိုလာရောက်အားပေးတဲ့အတွက်လည်းကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်ရဲ့အရင်မိန်ချက်လေးရပျောက်သွားလို့ပေါ့เนาะဒါဘာလို့အားတဲ့ခမြောက်ရှာနေတာလဲเนาะဒါအခုမှတွေ့တယ်ဆိုတဲ့လူတွေအတွက်လည်းเนาะဒါကျေးဇူးထူးပဲတင်ရှိပါတယ်တခြားကုန်းနဲ့သိတဲ့လူရှိရင်လည်းတွားပြီးတော့လက်တူပြီးတော့တွားပြောလိုက်ပါဦးလဲเนาะဒါကျေးဇူးတူပဲတင်ရှိပါတယ် AR ကို subscribe မလုပ်ရသေးဘူးဆိုရင်လည်းကျွန်တော် share ပြီးတော့ AR ကျွန်တော်ဒီနောက်မှာ AR entertainment official လို့ကျွန်တော်ရေးပေးထားပါတယ်ဆိုတော့အားလုံးကျေးဇူးတူပဲတင်ရှိပါတယ်ကျွန်တော်ညာထဲမှာဒီလိုမျိုးတခန့်ရဲ့ဟာတလေးတွေနေပါတော့ဒါပျော်ပပဟာတကြည့်တယ်ပေါ့နော်ဒါကျွန်တော်ဘလို့မှလည်း blame တာမဟုတ်ပါဘူးဒါကျွန်တော်တို့ရဲ့ဒါเนาะဟိုကျွန်တော်အားပေးတဲ့လူတွေနဲ့အတူတူ video တွေကြည့်တာဖြစ်ပါတယ်ဆိုတော့အားလုံးပဲတက်တာပါနောက်နေ့9နိုင် down ဝင်တဲ့ထုတ်တာနဲ့ကျွန်တော်တို့ဒီ channel မှာပဲကျွန်တော်ပြန်လည်ဆုံတွေ့ကြရအောင်ပါเนาะအားလုံးပဲတက်တာပါ